อ่าဟုတ်တယ်တို့ရန်အကြတယ်စီးပွားရေးလောက်တာလေးတကယ်ဟိုမြတ်သူတင်တယ်เนาะမြတ်သူစပင်းတူတူလေးတော့သူဆိုင်ဆိုင်ပွင့်တာဘယ်နည်းရှိပါလဲဆောင်းနေကြော်ပြီဆောင်းနေကြော်ပြီလုံးငယ်ဆောင်းနေကစိုက်ဖို့မှာတကယ်ရောက်တယ်အဲ့တော့မြတ်သူစပင်းတူတူလေးကိုသူမင်းစီကိုးသားဒီတိုင်းပုံပြောင်သူကတော့တကယ်စီးပွားရေးဒီမှာဖြစ်ပြီးတော့မင်းနေကြီးရောက်ပါပြီမင်းပြောတာမှတ်ပြီလားအမြင်ကြီးကကျွန်တော်ကြီး
ကျွန်တော်အမားတော့အဲဒီတောင်းစုကြည့်သွားတယ်เนาะအတောင်းစုကကိုနေ့ကအလိုစကားဟုတ်တယ်လို့နမိတ်ကောင်းအောင်ပြောကြအောင်ပြောတယ်မြေတယ်ဟောအဲဒါကြောင့်အဲ့ဒါမယုံပါဘူးမပြောပါဘူးမလုပ်ပါဘူးအဲ့ဒါမကောင်းဘူးကျွန်တော်အမြဲတမ်းတည်ပေးတယ်သူဒီမှာဆိုကျွန်တော်တခါကြီးအကြောင်းမိသွားလေသူများငါကအရင်ရောက်တယ်အဲ့ဒါဖြောက်အဲ့ဒါမကောင်းဘူးကွာသူကမြေတမ်းပြောတယ်မကောင်းတာလေမကောင်းတဲ့စကားလုံးကြောင်လ
อ่ะแม่ตะยาริอ่ะอ้ายเว้ยไอ้แม่สูเนี่ยงารู้เปลี่ยนกล้วยมาเลยซ่าล่ะเปลี่ยนกล้วยมาตูเนี่ยตูเนี่ยตูเนี่ยซ่าตูเนี่ยซ่าเนี่ยเลยยัวตัดลากันล่ะคือว่าเลยอ่ะเราอ่ะลิสแกดูนี่เนี่ยลิอ่าไอ้แม่สูนี่นี่กินดูนี่ล่ะติล่ะเดี๋ยวว่าลินี่กินดูนี่ล่ะลาลาเปียมิตูป่วยมาดิบ่าเสร็จลงมาเลยสูไอ้แม่ตูสุจ๊อกลาไปปุ๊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 โอโทรโทรลงซ้อมเลยยกมันได้ยกก็ชาลูเว้ยติล่ะ
¿Qué es eso? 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 ก็คุณน่ะอํานาจเนี่ยคือว่าอํานาจเจอมาโอ้โหด้วยอํานาจเจอมาโหลชื่อเลยตัวเลยตัวเย็นจริงๆไอ้หลูก่อนนะโหลูจีหลูก็ไทป์ลงเนาะไงๆเนี่ยไอ้หลูไงๆไอ้หลูบ่เนาะสังงานเนี่ยเราก็ได้กว่าตัวอเนเอ๋เด้พี่สึกาเปียวหญินตาเด้บ่เนาะโหลไอ้คิดก็โหลุงไงโหลไอ้หลูยอๆๆๆมาเฮาผู้กว่าสรุปโหกูเนี่ยยังอยู่สุขิดเลยกูเนี่ยไอ้หลูမျိုးเต็มบ่มาชื่อตัวดูเลยมาเลยบ่เนาะสรุปกูก็แล้วกูชาหลูบ่แล้วมันตู้
ပြောရအဲ့လိုတငယ်ဒီလိုသားအနေသားဝေးတာဒါပေမဲ့သူ့ကိုသဘောကျတာဆိုတော့သူအဲ့လိုမျိုးဟိုမယူရဲမနေဘူးသူသူ့ပုံစံကလေအဲ့လိုအရန်ကိုယဉ်ကျေးတိမ်မွေးရောကြောက်ကြောက်လို့မျိုးနေတယ်တစ်ခါကျအမေမွေးအောင်ပြောနေဆိုးပါလို့အောင်ပြောပြပါအမေမွေးကနေနင်းသားလုံးမှာမလားနေရန်နေဆိုးနေမဆိုးပါလို့နေနေရတယ်အဲ့လိုမျိုးအဲ့လိုလိုလိုနေနောက်ကိုမနေပါနဲ့နောက်ကိုတခုခုမှပွဲတခုသွားလို့ရှိတယ်ညီမတို့ပြည့်တယ်မယ်ကွာမပေါ်အောင်နေတယ်ကွာမပေါ်ရင်လည်းနေပါစေအဲ့လိုအကယ်ဒမီပွဲလို့ဘာလို့မှဆိုလဲပဲအဲ့လိုရှောက်ပြီးတော့အဲ့လိုဟိုကမဖြစ်ဘူးပေါ့နော်ညီအောင်တို့ဘာလို့ငကိုတွေကလည်းအဲ့လိုနောက်ကိုကတ်တတ်တာကိုကလေအဲ့လိုနေနေနေတော့မပေါ်တော့ဘူးတိလားထပ်ပုံစံလည်းအရင်ပြောတယ်မီဒီယာတချို့ခင်တဲ့လူတွေဆိုပြောတယ်ကိုပေါ်အောင်တခုခုလုပ်ပါကိုပေါ်အောင်ဟိုလိုလုပ်ပါဒီလိုလုပ်ပါသူတို့အားမရတာကိုတိရမကိုတော့လေကိုကကိုတော့ကိုကတော့ကျင်းတတ်တာပေါ့နော်ငါဒီလိုပဲနေတတ်တာကိုကမတတ်နိုင်ဘူးတိရမလားဖြစ်သလောက်ပေါ့ဆိုပြီးတော့ပဲဒီလိုနေလာတာပေါ့ကိုကြာနော်မိုက်တယ်ငွေရိုက်တော့ကလေးနင်းနေကြတယ်လေသူသက်တည်းရှိရနော်အကုန်သက်တည်းရှိရဘာမှမကြောက်ဘူးအင်းမြတ်သူကငွေမကြောက်ကင်းမြောက်ဆိုတော့အင်းမြတ်သူတိလားငွေရအကြီးပဲသူကကျွန်တော်ရိုက်ကွာအဲ့မှာတော့ကတော်ရိုက်တော်ရိုက်တော်ရိုက်ကမှရိုက်ကွာမျက်ချင်မှာရိုက်ကွာတော်ရိုက်မှာငွေရ
တိပံမွားနေလာတာဗောနသူ့ဘော်ရောက်တော့မယ်အဲကျွန်တော်ကအရန်တက်တီရှိရဲ့လူအဲသူကမွေးကိုခဖဲရမှာမွေးမကန်ရဲဘူးကျွန်တော်အကြောဆုံးတော်ကမွေးကျွန်တော်ကုံမကြောက်ဘူးဘာမှမကြောက်ဘူးကျွန်တော်ကန်ရဲအိမ်မြောင်လို့အချွတ်တို့အကုန်ကန်ရဲတယ်အဲမွေးဤကိုလေတမျိုးစိတ်ထဲမှာမကန်ရဲဘူးအဒါရားလေးမွေးသမားလည်းစိတ်ဆိုးနေပြီအဲဟိုသူတို့လည်းလူချမ်းဟောပါနော်ဟောပြီကိုလူကျော်ကျော်သူကနေပြီးတော့သူ့မွေခဏခဏသူလိုဆွဲချတာညီလေးဖြည်းဖြည်းလုပ်ပါနော်မွေးကိုသူလိုဆွဲချပါပြီးပြီးရောပါကြောက်လေတော့ဆယ်ခေါက်လောက်ရရတယ်နောက်ဆုံးကြတော့အသက်အောင်ပြီးတော့ပဲအင်းမြတ်ဒီဘက်ကပဲ तू ကတော့မွေးကိုဖက်လို့သူ့ဘော်ရဲ့တင်းလို့အဲ့လိုသူလည်းကြောက်မတူတိုက်မတူကျိုးလေးမမြတ်နေစားပြီးရေးစမှာအရင်ကဟိုကြာအချိန်လေးနေကြတယ်နောက်ထပ်စကားဟုတ်ဟုတ်ဟုတ်တယ်အရင်ကရေးသူလည်းအရင်နေတတ်တယ်နေတက်နေရနေတက်တယ်ချစ်အောင်လည်းနေတက်တယ်သူ့ဟာသူ့ကိုနေတက်တယ်ကွာဘလိုမျိုးဟိုမင်းသမီးဟဲ့ဟန်သူ့မှာမရှိဘူးတိရမတခါတလေတော့ပြောပါတယ်အဲမင်းသမီးနော်လို့ဟိုမှာငကူကပွဲတယ်မှာလေတို့လေနေမင်းသမီးနော်အေးဟုတ်တယ်တဲ့အေးတိပီဟောလို့အဲ့လိုပြောရတယ်သူကသူကအေးစီတာကိုကကြောက်လို့အလိုပေါ်တော့ခွင့်လင်းတာနေတာနော်အေးဟိုလည်းဒါမပုံမတူအဲ့လိုမျိုးနေတော့ဒီမှာတော့ပြောလို့တော့မအဲ့တော့အရင်ပြတော့ကောင်းတယ်။အဲ့လိုကောင်း။ခါလေးငါတို့ကလေနေဆိုကားမရတဲ့ချိန်ဆိုငါနဲ့အတူသွားတာလေ။ပြန်မလာကျွန်တော်ကလည်းကားလေးအဆုပ်ကလေးဟဲ့ငါအဆုပ်တော့ public car ထဲမှာ public car ထဲမှာသူနဲ့ကျွန်တော်နဲ့ခေါင်းကန်ကျွန်တော်ကမောင်းတယ်။သူ့နောက်ကမိတ်ကက်ဆရာသူတစ်ဖက်ရနောက်ကအမိုးမမိုးရသေးဘူး။ပြဿနာမရှိလို့မမိုးနိုင်ဘူးအဲ့ပါ။အဝါလေး public car ။အဲ့ဒါထီးနေဆောင်းရတယ်။ကားမောင်းတော့ထီးရတိုက်နောက်ကလူပြကြီးတွေငါတို့အာနာတက်နိုင်ကွာငါတို့တော့ဒီလိုပဲလုပ်နေတာ။ဒီတိုင်းဖြစ်ကြတော့ကျုံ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 နဲ့ငါကား။ဒီတိုင်းဖြစ်ကြတော့မမီလေးအဲ့တော့အဲ့ကားလေးကချမ်းနဲ့မထွက်သွားတယ်။3ခဏ3လုံးအဲ့ကျွန်တော်မထွက်တော့ကျွန်တော်ကြည်ကြတယ်ကားကိုကြည်တာမန်နေကတော့ငါလည်းမပေါက်နေရလားမသိဘူးငါ့ကိုလူရင်းကြည်တယ်ပေါ့နော်ဟာမေးအိမ်ကိုလည်းပြောပြတယ်ငါဘာကားမှလည်းမထွက်သေးဘူးနော်တားကြည့်တယ်ကျွန်တော်ကိုလည်းငါချောလို့ဖြစ်မှာပေါ့ဘယ်ဟုတ်မလဲအိမ်ရောက်တော့အဲ့ချဲကနန်ထွက်နေတာကားကနန်သုံးနံပါတ်ကဩအဲ့ကအန်ဒီကပြောတယ်တားရဲ့နေကနန်ထွက်မှာမပေါက်ဘူးလားတဲ့ဩငါ့ကိုဒါကြောင့်ကြည်တာလို့အဲ့လိုပြောကြအရန်ကောင်းတယ်အရန်ရိုးရှင်းတယ်ကွာဘာဆိုလဲဟိုလူမျိုး social network မရှိတော့ဖုန်းကြီးတစ်စီမသုံးကြဘူးဟုတ်တယ်နော်အဲ့တော့စကားပဲပြောစကားပဲပြောကြစကားပဲပြောကြဘာတွေလုပ်ကြမယ်နော်အဲ့လိုမျိုးတယောက်တစ်ယောက်အဲ့လိုမျိုးပဲပြောပြကြတယ်ဆိုပိုစီးလုံးတယ်အခုခေတ်လိုမျိုးမဟုတ်အခုခေတ်ကပြီးကိုခန်းနဲ့ကိုဝင်သွားကြဟိုမှာလည်းအဲ့လိုအခန်းတွေပဲလက်ရှိတာမဟုတ်ဘူးလေအဲ့လိုမျိုးထိုင်နေပြီးစကားတွေပြောနော်မိမွေးနဲ့တွေ့ဟုတ်တယ်အမေမွေးနဲ့တွေ့အမေမွေးပြောတာထိုင်နားထောင်ကြနော်အဲ့လိုပါတဲ့အတားကြီးပါပါတဲ့အတားကြီးစကားနမဟုတ်ရင်ပါတော့နေပါပါလာတော့ तू ကတော့ပူပါတယ်ကျောင်းပါတယ်ဟုတ်တယ်စားရတယ်အတီးစားရတယ်သူကပူပါတော့သူကမင်းကလေးလိုပဲသူကအတီးတွေပါတယ်အကုန်ဘယ်ချီကိုလဲပါတယ်ဆိုရင်အဲ့လိုပေါ့နော်နေမယ့်ယူစားတယ်ဝယ်လို့ရတဲ့ဟာတွေဝယ်တယ်ကွာအချင်းတို့ပဲသူကတော့သူကတော့သူကတော့သေးသေးချာအိမ်မှာလောက်လာတဲ့ဟာတွေအများကြီးပါတယ်အဲ့လိုပြောဟာကွာတိုင်းကောင်းကောင်းကောင်းကျွဲတာအဲ့လိုပြီးသူကားကိုတက်ပြီးစီတဲ့ညင်တို့မျက်ချက်ချမ်းနေပြီးတော့သူညင်ရောက်ဖြစ်ရတယ်နော်အမတနိုင်ဟာလာတော့ကြပြီးငါကတကယ်ငါတကယ်ကြီးမခေါ်တော့အင်္ဂါကားလေးရဆိုတာကိစ္စမျိုးမရှိရတဲ့ဆာတိကားဆိုတာတော့အစီအစီပြန်စတဲ့တိုင်းပါဗျာအဲ့ဒါပြောသွားကြတာပဲအော်ထမ်းပါတယ်သူတို့တော့ပြောသေးသူတော့မှဟိုရရှိုးသွားကြည့်ဖို့ခေါ်သေးရမှာနော်ဟုတ်ကဲ့ဟိုတကယ်ချင်းငါအဲ့ဘက်ကိုဟိုဟာအယုံရောက်မှလွမ်းမှကြောက်တယ်စိတ်ထဲကအဲ့လိုပဲကြည့်ပြီးတော့လေကိုရှိလာတဲ့ဟာလေးတွေကို तू ကလှမ်းလှမ်းဖိတ်တယ်အော်သွားပြီးတော့လို့ထပ်ပြီးတော့ပြည့်မှာလာလို့ရှိရင်မငင်းပြစ်မှာတော့အဲ့လိုမဖြစ်သွားမှာစုလို့လေလှုပ်ချင်သွားမှာကြောက်တယ်ပေါ့နော်ဒီလောဆယ်ဒီဟာလေးကလမ်းကြောင်းပေါ်မှာကြီးပြည့်တယ်ပြည့်မှာဟိုနည်းနည်းလေးကြိုးစားနေရတဲ့ချိန်ဆိုတော့လေဟုတ်တယ်စီမွေးလည်းတော့လို့တကယ်နေဘာပြောကိုကအမြဲချောနေတာတထိဖြစ်သွားခါမှနေကားထထုတ်ရိုက်ဘာလို့ငါနော်အေးနေပါဘာပါလဲစငါ့ကိုပောက်နေစေတဲ့နှစ်ဆောက်တော့ပြီးတကယ်ချုံတာဟုတ်တယ်ခုနကပြောသူကထရွေးမင်းကသူကခွေးပြင်းနေလားပြီအော်တငယ်ချင်းငယ်ညမင်းသားတွေကိုကြည့်လိုက်အကုန်လုံးအသက်ကြီးလေမိုက်လာတွေကြီးပဲဟုတ်တယ်မလားအဲ့တော့ပတ်စံသူငါ့တော့မမင်းနဲ့နော်မေးပါဘူးနော်ငါ့တော့နည်းနည်းနေရာကောင်းကောင်းလေးပေးနော်ဒါလည်းပြောတာမင်းသမီးအငယ်နေရာကောင်းကောင်းပေးငါ့တော့နေရာကောင်းကောင်းပေးနေတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ကစကားပြောကြရအများကြီးပဲအဲ့လိုမျိုးတက်မြတ်တော့ဟုတ်လို့ဟဲ့ဟဲ့မရှိရနော်အဲ့လိုမျိုးလေသူကလည်းဟန်ဆောင်လို့မရှိဘူးတခါမှလေအခုတူမှာပြောပြသူအရင်ကြိုးစားတယ်အမြင့်တူပါလေကြိုးစားတဲ့ထဲမှာသူအရင်ပါတယ်အခုကျွန်တော်အခုအားကြတဲ့ထဲမှာလေသူကတကယ်ကိုကြိုးစားတာရအောင်လေအဲ့ဆက်ကိုအားရိုက်ချင်တယ်အဲ့ဒါကိုဖြစ်အောင်သူလုပ်တယ်သူကလေကြိုးစားလို့ဒီနေရာရောက်တာသူမှအစ်စ်တကယ်ကိုကြိုးစားတယ်လူတွေကလည်းမမြင်တော့ကိုကသိတယ်သိလားသူကကြိုးစားအထုံးပါလေတန်မှန်မဟုတ်သူအရင်လုပ်ရတယ်နော်သူအရင်ကြိုးစားရတယ်ဟုတ်ဆိုအဲ့လိုမျိုးအဲ့အချိန်မှာအရင်များတာလေမြန်မြန်တဲ့အချိန်မှာသူဒီညာလေးကိုရောက်ဖို့အတွက်ကိုသူတကယ်ကိုအားနဲ့တက်လို့သူရောက်သွားတာအမှန်တကယ်ကလေအကောသူအားကြတာလုံးဝဆုံးတော့ငါလည်းစီးပွားလို့ငါလည်းခုလေးနေနေလို့လုပ်ငန်းရှိရင်ဖြစ်ပြီဆိုပြီးရအားကြတာအားကြတယ်အားကြဆိုမဟုတ်လေ live ကသူသူလည်းသူပြောတယ်သူအပြည့်ပြည့်လိုက်မှာသူလည်းဘာပြောအောင်မြင်မှုတစ်ခုရှိရကိုလည်းကိုရဲ့တပွင့်မှာ live မှာအောင်မြင်မှုရှိရမနေ့မှတူတာကခီးသွားတာကိုသဘောကျတယ်မိဘကိုကူးဆက်ရတာသဘောကျဆိုအဲ့ဒီဟာတွေတော့တော်တော်ပြီးတူတယ်ဆိုတော့သူ့အပြည့်လိုက်အားကြတယ်သူကကိုဟာနင်ကကင်မီရသွားပြီသူကဟာနင်ကလုပ်ငန်းရှင်ဘာပြောဟောက်မို့စိုင်းနေပိုင်းနဲ့ကိုကဒေါ်လာတွေစုပြီးရည်နေလေးပေါ့ဒေါ်လေးအဲ့လိုမျိုးဆိုအချင်းချင်းအဲ့လိုမျိုးပေါ့အပြောချာတော့ကောင်းတယ်တယောက်တယောက်ဟိုမွေးတာရှိတာ
तू अलो ले आ तू तू खी तो यान तो जा रे जा को यान ने ला मो बू कि सो ने रे आ ပြော रे को क्यू आ को मान ने ये भी तू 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 ले खी तो वदना पा रा आ तो सो तू ओ जा लगा मा को ये लाइव मा गा को लौ छिना को लौ नाय आ मे आ को रे लौंगा तमोन छ को गाओ शी आ मे पी तो मी बा यू साइड मे पी तो को तवा छिन ने को छिट दे आ रे को लौ मे सो आ नाइट का आइ टाइप का तू रे सो अलो